စောက်တက်တီမရှိလို့ဝေးတာပေါ့စောက်တက်တီမရှိလို့ပတ်ဝန်းကျင်ကိုယင်မဆိုင်ရဲလို့မိဘစုမျိုးတွေကိုယင်မဆိုင်ရဲလို့တခုခုကိုမစွန့်လွတ်နိုင်လို့ဝေးတာမဝေးရင်နှစ်ယောက်စလုံးမဝေးရင်မဝေးဘူးနှစ်ယောက်စလုံးမဝေးရင်မဝေးဘူးအဲ့ဇက်နာတွေကိုပဲပတ်ပြီးတခြင်းလှုပ်ထုံနေတာကိုချက်ချင်း fucking yet အားနေအဲ့ဘာကိုဇက်ကိုနာအောင်ကတယ်ခေါ်တော့ကိုဇက်ကိုနာအောင်ကပြီးတော့သူကတခြင်းတွေရေးတာမဟုတ်ဘူးလေနနေပြည်သူတို့ပြည်သူလူတို့ကိုနနေပါပါဟိုနနေပါပါရေသွန်းတက်တိလေးပါလေလှုပ်ရဲကြံရဲဖြစ်အောင်လေတချင်းတွေပဲရေးကြအောင်လေရေးပါတယ်လူငယ်တွေကတော့သောင်ရမ်းဖြုတ်နေတာပဲခမည်းကလည်းခမည်းကလူငယ်တွေကရပါတွေကဖြုတ်တာခမည်းကလမ်းထွက်နေကြားလာခမည်းတို့မြန်မာပြည်သူလူထုရဲ့နားမထောင်တာအဲဘာလို့ online လဲမသိဘူးအခု star zone show တွေကို YouTube မှာလာမကြည့်ပဲနဲ့ Facebook မှာထိုင်ဆဲနေတဲ့လူတွေနဲ့တူတူပဲရပါတွေဆိုသွားတာခမည်းကဆယ်စုနှစ်ဘယ်လောက်ကြောင်ကြာပြီလဲဟုတ်လားဇေယျတော်တော်မှမှကျိုးစင်ကိုရင်ကော့ပြီးတက်သွားပြီရင်ကော့ပြီးတက်သွားပြီဟလာအစစတင်ချင်းဟလာစတင်ချင်းသူတို့ဆိုသွားတဲ့ချင်းခင်ဗျားတို့အခုပြန်လာတော့ကြည့်အခုတက်တီကိုခင်မိနေသေးတယ်အခုတက်တီကိုမြမအဖွဲ့သီးနဲ့အဝင်ခွင့်ကြကိုဖြစ်နေတော့မယ်အခုအချိန်အထိကိုအဲ့ဒီတချင်းစတင်ချင်းနဲ့ album နဲ့ကလဲအုံနောက်မှမရှိတာကိုအိမ်မက်တက်ကစိတ်တွေအုံနောက်မှမရှိတာကိုရဲအခုတက်တီကိုခင်မိနေတာသူတို့အဲ့ကတည်းကရန်ချမ်းတို့ဇေယတော်တို့အဒါနီယိုဟလာအနက်ကအေးအနက်ကတော့မသိဘူးနော်အနက်ကတော့ဘယ်အနက်ကတယောက်တော့ဘာသတင်းမှမကြားသလိုပဲနော်ကျွန်တော်တော့မသိဘူးတကယ်မသိတာဟိုကျွန်တော်ရေဒီယိုဆဲမှာလည်းမရှိဘူးလေမရှိတော့မသိဘူးအဲ့တော့အဖွဲ့ထဲမှာတော့အဲ့ဖွဲ့ရဲ့အကြောင်းလေးကိုပဲကျွန်တော်ပြန်ခန်းစားကြည့်တဲ့အခါမှာတော့ဩလူငယ်တွေလူငယ်တွေတိုင်းမျိုးပြောင်းလဲစေချင်လို့တကယ်ထိုးဖောက်ပြီးတော့စတင်ချင်းဟလာနိုင်ထွင်းနေရာကဒီကောင်စီရတော့ဗာလဲအားလုံးစုစည်းနေရင်ဘာမှမဖြစ်ရန်ချမ်းတစ်ခုသဖြင့်ငါတို့ရမကအပြစ်အလုံးစုစည်းနေရင်ဘာမှမဖြစ်ဇေယတော်တစ်ခုသဖြင့်ငါတို့ရမကအပြစ်အလုံးစုစည်းနေရင်ဘာမှမဖြစ်ဟမ်ဆိုတာပဲဟုတ်တယ်အလုံးစုစည်းနေရင်ဘာမှမဖြစ်ဘူးလို့ဆိုတာလူငယ်တွေကလမ်းပြတာခင်ဗျားတို့ကစောက်ဖက်ကိုမလုပ်တာလူကြီးရဲ့စောက်ဖက်ကိုမလုပ်တာအဲရှောက်အော်ရီကောင်ဒီဘာလေးအော်ဒီမလည်းမသိဘူးဆိုတာအခုယနေ့ Facebook ထဲမှာလည်းအဲ့တိုင်းပဲယနေ့ဖိတ်သွားတော့တည်ရကြပြီဟိန်းသွားတော့ကျွန်တော်တို့ငငယ်ကလေးကသေးတာပဲကျွန်တော်တို့ high school လောက်တည်းကသူတို့တက်မကြအောင်တနေဟဲ့ဆိုသေးတာဟုတ်ကဲ့ကျွန်တော်တို့သိလိုက်တယ်ဟုတ်ကဲ့အဲ့တော့ပြောနေတာကခက်ဆက်ဆက်လစ်လူရှုခဲ့ကြတယ်လူငယ်တွေရဲ့ voice တွေလူငယ်တွေရဲ့အတန်တွေကိုလူကြီးတွေဟာခက်ဆက်ဆက်လစ်လူရှုခဲ့ကြတယ်လူငယ်တွေကိုခက်ဆက်ဆက်ပြစ်တတ်ခဲ့ကြတယ်လူငယ်တွေကိုခိဆက်ဆက်နဘတ်တို့တွေနဲ့ရိုက်ပြီးတော့ဖမ်းဆီးနှိပ်စက်ခဲ့ကြတယ်။လူငယ်တွေကိုခိဆက်ဆက်တကြွပို့ခဲ့ကြတယ်။လူငယ်တွေကိုခိဆက်ဆက်စစ်ကြောရေးတွေမှာအသက်ပြောက်သွားအောင်လုပ်ခဲ့ကြတယ်။အဲ့ဒါလူကြီးတွေကြီးပဲလုပ်နေတာ။လူကြီးတွေဟာမြန်မာအပြည်တော်မစုရုပ်သေးသမရနိုင်ငံတွေမှာမတည်နေတဲ့ညောင်တော်တပ်ပိုလ်ရိသာသူတို့ကောင်အပေါင်းတွေကလူကြီးအများစုဟာလူငယ်တွေကိုမနာလိုစိတ်အမတန်ကြီးတယ်။လူငယ်တွေအပေါ်မှာမနာလိုစိတ်အမတန်ကြီးထွားနေတာကိုကျွန်တော်လေ့လာတွေ့ရှိရတယ်။ဟုတ်လား။အဲ့ဒါခင်ဗျားတို့ကိုယ်တိုင်ခံစားနေရတာမဟုတ်ဘူးလားဟမ် tell me something I want to see your fucking comment tell me something ဟုတ်လားဟုတ်လားလို့အမနာနဲ့အမနာဖြေးစားဖြစ်တပွားလုံးကိုယ်တိုင်ခံစားနေရတာကိုယ်သားလေးအစီသုံးပေါ့ဘာအားနာရရှိကိုဖြေးစားမှာခင်ဗျားတို့ရဲ့ရဲတင်းပေါ့အလူငယ်တွေကိုနေရာမပေးချင်တော့ကောင်မပြောနဲ့ဘန်းနဲ့တောင်ထိုးတန်နေပါလေမပစ်ခတ်တက်ဖြတ်နေပါလေဆိုမှလူငယ်တွေဟာခေတ်သက်မှာတိုက်ရဲတဲ့လူတွေဖြစ်တယ်လူငယ်တွေကသူတို့ရဲ့အဆုံးရှုံးနေတဲ့အခွင့်အရေးတွေကိုတောင်းဆိုရဲသူတွေဖြစ်တယ်။လူငယ်တွေဟာအမြင့်ကျယ်သူတွေဖြစ်တယ်။လူငယ်တွေဟာအမေရိကကလူငယ်တွေလိုနေချင်သူတွေဖြစ်တယ်။လူငယ်တွေဟာ UK ကလူငယ်တွေလိုနေချင်သူတွေဖြစ်တယ်။ဟာလားလူငယ်တွေဟာနေကန်တွေလိုခေါ်ချင်တဲ့လူတွေဖြစ်တယ်။ Snoop Dogg လိုနေချင်တဲ့လူတွေဖြစ်တယ်။ Eminem လိုနေချင်တဲ့လူတွေဖြစ်တယ်။လူငယ်တွေဟာ Madonna ကိုခင်စတဲ့တော့ Madonna တို့ဟာလားဘာညာဟောဗျာဟာလားအခုဆိုပါလား Selena Gomez တို့ပါပဲဒါမျိုးတွေပေါ့ Jennifer Lopez တို့ generation နဲ့တူပေါ့လူငယ်တွေကကဘာဝဲကြည့်တာကဘာကြည့်ကဘာမြင်မြင်မြင်ပြီးတော့အဲ့နိုင်ငံကလူတွေလိုနေချင်းလို့သူတို့တွေကစူးစမ်းကြတယ်တိုက်ယူကြတယ်တော်တယ်ဝင်တိုက်တဲ့လူတွေလည်းတစ်လုံးတိုက်တာနော်ခင်ဗျားလူလူတော်မှာတို့သားဖိုးတဲ့ရဲဘော်ဖိုးတဲ့ညလူခေခေတွေကတိုက်တာနော်တော်တယ်ဝင်တိုက်တာနော်သူတို့တောင်သုံးတယ်သုံးအောင်မယ်တိုက်ကြတာပဲလူငယ်တွေကလူတွေရပြီးတယ်တိုက်တာပဲလူငယ်တွေတိုက်တာလူငယ်တွေပဲတိုက်တာလူကြီးတွေဆိုတာခင်ဗျားနေရာဝင်ယူတဲ့အချိန်ရှိတာလူငယ်တွေမပါရင်ခမည်းတော်တိုင်းပြည်ရဲ့လူကြီးတွေဟာခမည်းကလည်းအလူကံမန်းတက်တော်မထိုးနိုင်ဟုတ်လားလူငယ်တွေမပါဘဲနဲ့ပွဲစီလာ
လူငယ်တွေမပါပဲနဲ့မြမရိုးရရင်ရှင်းမှုအစင်လာတယ်မှာလူငယ်တွေမပါပဲနဲ့ဖြစ်တဲ့ပွဲဘာပွဲရှိလဲပြောကြည့်ပြောကြည့်လား I want to see your fucking comment အခုတော့မစည်းသေးဘူးကျွန်တော်ပြီးမှပြန်ထားမှာဟာလာဟာလာဟဲ့ရက်ွက်တဲ့အသားရင်းနာရင်လူငယ်မပါတဲ့ပွဲရှိလို့လားဟဲ့လှုပ်ကြပါဦးလှုပ်ကြပါဦး